ကျွန်တော်ရဲ့မိတ်ဆွေများဗီရမင်းပရိသတ်များခုနှစ်နှစ်တာသမီများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ဗီရင်ဆရာကေဇော်ဟိန်းဖြစ်ပါတယ်ခင်ဗျာ။ဒီကနေ့အစွန်းထက်ယရိယာနီးတစ်ခုကိုပေါ်ပြပေးမယ်။ဘေတင်တို့ယရိယာတို့ဆိုတော့ကဟုတ်ရှေးပိုဝေတဏီတွေကရှိခဲ့တဲ့အရာတွေနော်။အဲဒါကလည်းဟိုယုံမတန်တရားမရှိပါနဲ့နော်။အဲ့တော့ဖះရှင်တော်မှာပဲဖះရှင်စင်စစ်အေကံဖြစ်မယ်ဆိုတာကိုအဲပုံနာတော့ရှိအောင်လေအတော်ဆုံးပုံနာရှိအောင်တရားမှာအငယ်ဆုံးပုံနာဖြစ်တဲ့ကိုနေညပုံနာလက်ချောင်းနဲ့ထောင်ပြီးတော့နော်ဖះစင်စစ်အေကံဖြစ်မယ်ဆိုပြီးတော့အစားပုံနာတော်တွေကအဲနှစ်လမ်းပေါ့လေနော်နှစ်ခုနှစ်ခွာဟောတယ်သူကတော့တစ်ခုတည်းဆိုပြီးတော့ဒါကဘုသူတ္တပါဘေရင်ဆိုတာနော်ဘေရင်တို့ယရိယာတို့ပါဟုတ်ရှိပဝေတနေရရှိခဲ့တဲ့အရာတွေအဲ့တော့လူရင်းကိုပဲပြောမယ်ယရိယာရှိတယ်ဆိုတာကဒါကန်ဇာတာဆန်းလက်နော်အဲအဲ့လိုညှိုးနှွမ်းချိန်မှာကံကောင်းထောက်မအောင်ပေါ့နော်မမြင်ရတဲ့ကံကိုဒါပြုတ်ပြင်ယူတဲ့နီးပါပဲနော်အကံဆိုရလဲမမြင်ရဘူးနော်အဲ့တော့ကံအကြောင်းတရားလေးတွေအကောင်းဘက်ကိုဖြစ်သွားဖို့ဒါပြုတ်လို့စီစဉ်တဲ့သဘောတရားကိုယရိယာလို့ခေါ်တော့ပါပဲเนาะအဲ့တော့ကိုယ့်ကိုယ်ကိုကန်ဇာတာဆန်းလက်နေပါလာတယ်ကံညံ့တယ်ကံနေနေတယ်လို့ထင်ရင်မြည်သူမဆိုအလွယ်ကိုဆုံးလုပ်လို့ရမယ့်ဒီယရိယာရှင်ဤတစ်ခုရှိတယ်ရှင်တော်ကလူကြီးသူများတွေစဉ်ဆက်သုံးခဲ့တဲ့နေပါပဲအဲ့တော့ဒီမှာကတိတ်လည်းမခက်ဘူးဒါပေမဲ့နည်းနည်းလေးဟိုခက်ခက်လေးပါမှဆိုလို့အကျွေးစစ်လေးတစ်စိတ်လို့မယ်เนาะအကျွေးစစ်လေးကိုယ်နိုင်ငံရဲ့အကျွေးစစ်ပေါ့ဘာအကျွေးစစ်ဖြစ်ဖြစ်ရတယ်ဗျာเนาะအကျွေးစစ်လေးတစ်စိတ်တော့လုံးမယ်ကန်ဆာတာဆန်းလက်ကြာစင်းလာတယ်နော်အဲနေပါလာတယ်လို့ထင်တဲ့လူကရရရှည်မယ်ဆိုရင်စာရွက်ဖြူလေးတွေ့ရမှာမိမိရဲ့နာမည်ရေးမယ်နော်မိမိရဲ့ဝေတက်ဂရစ်ကိုသိရင်လည်းရေးချလာရင်ဝေတက်ဂရစ်ပေါ့နော်မြန်မာလူသိသိအင်္ဂလိပ်လူသိသိနော်တကယ်လို့တက်ဂရစ်ဒီဘာကြီးအတိအကျမသိဘူးဆိုလည်းအသက်ပိုင်းရှားပေါ့ရေးချလာအပြည့်စုံလေးရေးလိုက်မယ်စာရွက်မှာရေးပြီးတော့အဲ့ဒီဒီစာရွက်လေးရယ်မြေစာမြက်တည်တယ်နော်မြေစာမြက်လည်းတိမရှားပါဘူးမြေစာမြက်လေးလက်တဆုပ်ရယ်နောက်အကျွေးစည်းလေးတစ်စည်းရယ်အားလုံးကိုပေါင်းပြီးတော့ထည့်ရတယ်တန်ကြောင်းလေးတစ်ဆောင်လည်းပါမယ်ရိုက်တဲ့တန်နော်ခိုင်မာစီတဲ့ရိုက်တဲ့ဖိုးဖောက်နိုင်တဲ့တန်ကြောင်းလေးတစ်ဆောင်ပါမယ်အစ်စ်ပေါ့သုံးပြီးသားတန်တော့မရဘူးနော်ဘယ်နဲ့လက်မှဖြစ်ပြီးတန်ကြောင်းလေးတစ်ဆောင်ပါမယ်အဲ့ဒါလေးကိုအိတ်လေးနဲ့ထုတ်ရတယ်နော်အေးဆိုတာကကြွကြွတော့မဟုတ်ဘူးအဲပိဿာလေးနဲ့ထိုးရတယ်အဲ့တော့ဒီနေရာမှာဒီလိုတက်ဂရစ်နာမည်ကြီးရေးထားတဲ့စာရွက်လေးနေရာမှာမှတ်ပုံတွေပေါ့မိမိတွေမှတ်ပုံတွေမိတူလေးဆိုလည်းရပါတယ်အဲပို့ပြီးတော့ဓာတ်မိကြပေါ့နော်အဲ့ဒါလေးကိုအစနာပြောတယ်အဝိပိတ်လေးနဲ့ထုတ်ပြီးတော့မြည်သူမဆိုမိမိဒီမွေးနေ့ရဲ့အမြင့်နေ့လို့ခေါ်တာပေါ့နော်အမြင့်နေ့ဆိုတာကကျွန်တော်နားလည်အောင်လည်းရေးပြပေးမယ်လွယ်လွယ်သိထားဖို့ကကိုကတနင်္ဂနွေသားသမီးဆိုရင်စနေရအမြင့်ပဲနော်တနင်္ဂနွေသားသမီးဆိုရင်တနင်္ဂနွေရအမြင့်ပဲအင်္ဂါသားသမီးဆိုရင်ကိုအင်္ဂါမရောက်ခင်ဘာရှိမုံတနင်္ဂနွေတနင်္ဂနွေကြီးမှာအင်္ဂါလာတာကိုကိုရဲ့အောက်ကနေဟာအမြင့်နေ့လို့မှတ်မယ်အဲ့ဒီအမြင့်နေ့ရဲ့ညမှာအစွမ်းလာစီမနာပြီးဒါဒီအားလုံးနော်အမီမွေတက်ကလေးစာရွက်လေးအကျွေးစေးတစေးမြေစာမြက်လက်တဆုပ်နောက်ပါလိတော့တန်တရှောင်းနော်တန်ကြောင်းလေးတရှောင်းအဲ့ဒါလေးကိုပိစာလေးနဲ့ထုတ်ထားတဲ့စီမံခန့်အဲ့ဒါလေးကိုကိုယ့်ရဲ့ခေါင်းရင်းမှာထားပြီးအိတ်လိုက်ပါဒါရေရောင်ရှည်တော့မှာနော်ခေါင်းရင်းမှာတညထားပြီးအိတ်လိုက်ပါအဲ့ညမှာဟိုကတယောက်ထဲလေးခွဲရင်ပိုကောင်းတယ်အဲမိသားစုတွေပါရှိရင်လည်းကိုယ့်ကိုယ်လေးတယောက်ထဲပေါ့တီးတန်လေးအိတ်လိုက်အဲ့ဒီညမှာရေရောင်ရှည်မှာဖြစ်တဲ့အတွက်ငါ့ရဲ့အငြက်ခိုက်တွေကိုဒါပြေပြောက်သွားအောင်ရေရာရှည်တော့မယ်ဆိုပြီးတော့ဒီကစိတ်ပြေယုံကြည်ချက်ပေါ့နော်စိတ်ပညာစကားနဲ့ပြောမှဆိုတော့ suggestion လို့ခေါ်တယ်အမတန်ဆွမ်းတဲ့အိမ်ကြီးရတယ်နော် suggestion ယုံကြည်ချက်ထားလိုက်တာနဲ့ပစ္စာတစ်ဝက်ကအောင်မြင်မိသားဖြစ်သွားတယ်အဲ့ဒါလေးကိုတညထားအိမ်မယ်နောက်တနေ့မနေ့မိုးလင်းချိန်ပေါ့နော်အဲ့ရနိုးပြီဆိုတော့လည်းကိုယ်မွေးနေ့ရောက်ပြီနော်အမြင့်နေ့ညမှာရေရာကိုလုတ်တယ်ကိုယ်မွေးနေ့မနေ့အဲ့ရထားပြီဆိုတော့လည်းအဲ့ဒါလေးကိုယူအဲ့အထုပ်လေးကိုယူပြီးတော့မှရေသွားမျောလိုက်ရတယ်ငါရဲ့မကောင်းတဲ့ကံညံ့တွေပြပြောက်သွားစီဆိုပြီးတော့ပြောချပြီးပြောလိုက်
seasoning ni leh lima miao me, no? Eh, dah mampu, nene kapiap kapiap, no? Main dah ni nene, main baby biasa ni sulai ngadang nikang, kuih uzap je lai dah lu korang bo, ni lu luar ni kamyah, ala soin, kanzara salah kau mungkin yang lebih jauh, no? Kena kau lah bo, cama ini kau je, ane yakin besen je, no? Apa pegan lebih jauh, dah besu ni leh jadi, nampi suri leh biasa dah bo kamyah. อร่อยเลยต้องรู้ยาอ๋อที่นี่เรียกว่าจันวาดินยามะมิจฉาเลสองนี้เนี่ยพอบีอาบีเลยบาร์เลยจุ๊ยซี่ลีโร่ยาอ๋อชาติโบกมีอาอารมณ์เนี่ยอันนี้เรียกเป็นเสียงกับอ๋อมีนชันตากันเข้าใจว่าสิ